Convention on the Elimination of All Forms of Discrimination Against Women, CEDAW. အမျိုးသမီးများအားနှီးမျိုးစုံဖြင့်ခွဲခြားခြင်းတီးတန့်ဖြစ်စေခြင်းကန့်သတ်မှုများထားရှိခြင်းသည်ခွဲခြားဖိနှိပ်မှုဖြစ်သည်အပိုင်းနှင့်အမျိုးသမီးများဘောခွဲခြားဖိနှိပ်မှုများဘောရှုံချရန်ပပျောက်အောင်လုပ်ဆောင်ပေးရန်အပိုင်ခေါအမျိုးသမီးများဘောခွဲခြားဖိနှိပ်မှုများဘောရှုံချရန်ပပျောက်အောင်လုပ်ဆောင်ပေးရန်အပိုင်ချောက်အမျိုးသမီးများမဲပေးခွင့်နိုင်ငံရေးနှင့်ဆုံးဖြတ်ချက်ချရာတွင်ပါဝင်ခွင့်ရရ